ကောင်းဆုံးမျိုးပေးမဲ့ချစ်လေးယူမလားအချင်းနာခံခန္ဓာနာကိုယ်ရဲ့ယင်မဘာမှနိုင်ရှင်လို့မရတယ်လို့တကယ်မပြောင်းနိုင်တဲ့တစ္ဆာချစ်သူမဲ့တွေ့မြဲတဲ့ရှင်သန် Oh ရောက်ဆိုတယောက်သာပေါင်းချင်မှာပါပြန်လန်တော့ရဲ့ချစ်ကShip China